မျိုးသမီးတယောက်လမ်းမကြီးရဲ့တနေရာမှာအိပ်ပျော်နေပါတယ်။ပြင်းကြီးစွာနဲ့သူမနိုးထလာခဲ့တဲ့အခါမှာတော့ကဘာပေါ်မှာရှိသမျှအရာအလုံးကသေးငယ်နေပြီးသူမတယောက်ထဲကသာအေးရမှကြီးမားနေတာကိုသိလိုက်ရပါတယ်။သူမကကဘာအမြင့်ဆုံးမိုးမျှော်တိုက်ကြီးတွေထက်တောင်ပိုပြီးတော့အရက်ရှည်နေပါသေးတယ်။အံ့ဩသွားခဲ့တဲ့အမျိုးသမီးကဘေးနားမှာရှိနေတဲ့တက်တန်းရင်အောင်ဝစ်တပင်ကိုဆွဲကင်လိုက်တဲ့အခါမှာအမြက်ကနေကျွတ်ထွက်ပြီးတော့လက်ထဲကိုအလွယ်တကူပန်းလာခဲ့ပါတယ်။အုံးပင်ကိုတေးရွက်ကလေးတစ်ခုလိုအလွယ်တကူကင်ထားတဲ့အမျိုးသမီးကမြို့ထဲကိုလှည့်ပတ်သွားခဲ့တဲ့အခါမှာတော့တမျိုးလုံးကလူတွေလည်းအံ့ဩသွားခဲ့ကြရပါတယ်။သူတို့ရဲ့မြို့လေးတွေကိုအေယာမဘလူးမကြီးဝင်ရောက်လာတယ်လို့ထင်ပြီးတော့ထိတ်လန့်ကုန်ကြတာပါ။ကားတွေရှိကနေဖြတ်သွားတဲ့အခါမှာတော့ကားတွေကလူကမော့ကြည့်ပြီးအမျိုးသမီးရဲ့အောက်ပိုင်းကိုပဲမြင်ရပါတယ်။အမျိုးသမီးကတော့မြို့ထဲမှာလှည့်ပတ်သွားလာနေရင်းနဲ့ထူးဆန်းစွာပြောင်းလဲနေရတွေကိုကြည့်နေပါတယ်။အထက်အမြင့်အဆောက်အုံတွေကြားကနေသွားလာနေရင်းနဲ့မှန်တောင်ကြည့်လိုက်ပါသေးတယ်။မိုးမျှော်အဆောက်အုံတွေကြားကနေပပပဲဖြတ်သွားနေခဲ့တဲ့အမျိုးသမီးကမကြခင်မှာပဲရေစားလာခဲ့ပါတယ်။ဒါကြောင့်တိုက်တစ်ခုရဲ့ခေါင်းမိုးပေါ်မှာတင်ထားတဲ့ရေတိုင်ကြီးတစ်ခုကိုလက်နဲ့အသာလေးမယူလိုက်ပြီးတခါတည်းမောတောက်လိုက်ပါတယ်။လူတွေအတွက်တပတ်လောက်အသုံးပြုရတဲ့ရေကအမျိုးသမီးအတွက်တော့ရေစားတော့မပြေခဲ့ပါဘူး။အရန်ပူလောင်နေတဲ့အမျိုးသမီးကရေရရှိဖို့အတွက်အမျိုးထဲမှာလှည့်ပတ်ပြီးတော့ရှာဖွေနေခဲ့ပါတယ်။မကြခင်ကားတွေပြင်းထန်နေတဲ့12လမ်းသွားအဝေးပြေးလမ်းမကြီးကိုတော့ခြေထောက်ကလေးကိုအသာမြောက်ပြီးကြော်သွားခဲ့ပါတယ်။သူမရဲ့ခြေထောက်နဲ့ကားတွေအဆောက်အုံတွေကိုမထိဖို့အတွက်ကတော့တော်တော်လေးကြိုးစားရပါတယ်။ဘာလို့လဲဆိုတော့ခြေထောက်နဲ့တစ်ချက်သာထိလိုက်မယ်ဆိုရင်မြို့ထဲမှာရှိသမျှတိုက်တွေအကုန်လုံးတောင်ပြိုကျသွားနိုင်လို့ပါ။နောက်ဆုံးမှာတော့မြို့သမီးကမြို့ရဲ့ပြင်ပမှာရှိနေတဲ့ပင်လယ်ကမ်းခြေကိုရောက်ရှိသွားခဲ့ပါတယ်။ရေစာနေတဲ့ဒီအမျိုးသမီးကပင်လယ်ပြင်ကိုတွေ့လိုက်ရတဲ့အခါဝမ်းသာအားရနဲ့ပြေးသွားခဲ့ပါတော့တယ်။သူမရေထဲကိုခြေထောက်လေးတစ်ဖက်ချကြည့်လိုက်တဲ့အခါမှာတော့အင်းမြလန်းဆက်မှုကိုခံစားရပါတယ်။ဒါနဲ့အမျိုးသမီးလည်းအရန်ကိုဝမ်းသာသွားပြီးရေထဲကိုဆင်းပြီးတော့ကလေးတစ်ယောက်လိုမျိုးပျော်ရွှင်စွာနဲ့စောက်ကစားလို့နေခဲ့ပါတယ်။တကယ်တော့ဒီအမျိုးသမီးရဲ့အဖြစ်အပျက်တွေအားလုံးကို TV ဖန်သားပြင်ကနေလူတွေအများကြီးကအဆောင်ကြည့်နေခဲ့ကြတာပါ။အမျိုးသမီးရေထဲကနေတက်လာပြီးတော့တဲတောင်ပြင်ပေါ်စောက်ကစားနေတဲ့ပုံရိပ်တွေအားလုံးကိုလည်းသူတို့တွေအားလုံးကအမှတ်တမ်းတင်ထားခဲ့ပါတယ်။အမျိုးသမီးကတော့ဒါတွေကိုလုံးဝမသိပဲတဲတောင်ပြင်ပေါ်မှာတဲတွေကိုစောက်ကစားရင်းနဲ့ပျော်ရွှင်လို့နေခဲ့ပါတယ်။ဒါပေမဲ့မကြခင်မှာပဲအမျိုးသမီးကတယောက်တည်းဆွဲရတာကိုပြန်လာခဲ့ပြီးခြေတလန်းချင်းရှောက်လန်းလာရင်းနဲ့ TV တွေကနေခုန်ထွက်လာခဲ့ပါတော့တယ်။အပြင်ဘက်မှာဆရာကြီးစတိုင်နဲ့သူမကိုစောင့်ကြည့်နေခဲ့တဲ့လူတွေအားလုံးလည်းအေယာမအမျိုးသမီးကြီးထွက်လာတဲ့အခါမှာတော့အားလုံးထွက်ပြေးခဲ့ကြရပါတယ်။အမျိုးသမီးလည်းကန်တစည်းကိုကောက်ယူလိုက်ပြီးတော့ကလေးကစားစရာအယုပ်ဆော့တယ်လို့စော်နေခဲ့ပြန်ပါတယ်။ဒီအချိန်မှာပဲအင်ကြီးအနက်ဝစ်ထားတဲ့အမျိုးသမီးတယောက်ရောက်လာပြီးတော့စကားတခွန်းပြောလိုက်တဲ့အခါမှာအေယာမအမျိုးသမီးကြီးကလည်း TV ထဲကိုပြန်ဝင်သွားရင်းနဲ့ပျောက်ကွယ်လို့သွားခဲ့ပါတယ်။အင်ကြီးအနီဝစ်ထားတဲ့အမျိုးသမီးဘာပြောလိုက်တယ်လို့ထင်ပါသလဲ။